ဒီမှာအစ္စရေးတွေကဖျားကြောင်းအခုတပလီစီမျိုးဟောင်းမှာပဲအခုနကကျွန်တော်ပြခဲ့တဲ့အစ္စရေးဖျားကြောင်းရဲ့မလန်းမကမ်းမှာပဲခရစ်ယာန်ဖျားကြောင်းတွေအများကြီးရှိတယ်အဲ့ဒီနေရာတစ်ခုနဲ့တစ်ခုက10မိနစ်လောက်တောင်မဝေးတဲ့ walking distance မှာပဲရှိတယ်ဆိုတော့အခုကျွန်တော်အဲ့ဒီနောက်ထပ်10မိနစ်လောက်မဝေးတဲ့နေရာတစ်ခုကိုလမ်းလျှောက်သွားလိုက်မယ်ဆိုလို့ရှိရင်အဲ့လိုတမိုင်းဝင်ဖျားเจ้าတွေရဲ့အနီးမှာပဲကျွန်တော်ဟိုနေ့ကသွားပြီးတော့လေပတ်ခဲ့တဲ့ဂျမာမော့ဆိုတဲ့ဒီပလီရှိရပါတော့ကျွန်တော်ပလီကိုရောက်တယ်ပေါ့နော်ဒီပလီရဲ့ဘီတုကလက်ရာကကျွန်တော်တို့အော်တိုမန်ဘက်ကိုမသွားဘဲနဲ့ဟိုးအရန်ရှိကြတဲ့ဒီအော်တိုဒေါက်ဒီခစ်ကလက်ရာတွေကိုစားပြုတယ်ပေါ့နော်ဒါကရမ်ဇန်လာအတွက်အချိန်စရာပေါ့နော်ရမ်ဇန်လာအတွက်အချိန်စရာကိုသူတို့အလကားဝေနေတာပေါ့ဒီပလီကပို့ပြီးတော့ခန်းနာရှိတယ်လို့ပြောလို့ရမယ်أشهد أن لا إله إلا اللهလူပင်လယ်ကြီးထဲမှာမနေပြုံရောက်သွားလာတယ်တကယ်တော့ဂျော်ဂျီယာနိုင်ငံလူဦးရေမှာ10ယောက်ရှိရဆိုလို့ရှိရင်တဦးကဒါမွတ်စလင်ဖြစ်တယ်ပေါ့နော်ဒါပေမဲ့နှစ်ကာလတွေရွေးရှားလာတဲ့အခါမှာဒီမွတ်စလင်လူဦးရေကတိုးတက်လာတယ်ပြီးတော့ဒီမှာကျောင်းလာတက်တဲ့ဒီကျောင်းသားတွေရှိမယ်ပြီးရင်ဒီမှာအလုပ်လာလုပ်နေတဲ့ဒီမွတ်စလင်တွေရှိမယ်ဒါပေမဲ့ဒီပလီရဲ့လိုအပ်ချက်နေရာကိုသူတို့ကတိုးချဲ့ပြီးတော့မပေးနိုင်တဲ့အခါမှာဆိုအခုလိုမျိုးအရန် crowded ဖြစ်တယ်ပေါ့နော်ဘာဖြစ်ပါအလ်ဟမ်ဒူလ illah ဂျမာနမတ်ကိုရှေးအရန်ကြတဲ့ပလီမှာဖတ်ခွင့်ရတယ်ဂျော်ဂျီယာနိုင်ငံတပလီစီမြို့မှာဖတ်ခွင့်ရတယ်ဒီကိစ္စကတော့ကျွန်တော်ရဲ့ဘဝမှာအမြဲတမ်းအမှတ်တရဖြစ်နေမယ့်အရာဖြစ်ပါတယ်ကျွန်တော်တို့ခရီးဆက်ထွက်ပါအောင်မယ်